ပရိသတ်တွေထူတတိပြုရမယ့်အရာတစ်ခုကိုတတိပေးပြောကြားလာတဲ့မေသင်ချစ်တို့ရဲ့မိသားစုမင်္ဂလာပါပရိသတ်ကြီးရှင်အခုတင်ဆက်ပေးတော့မှာကတော့မေသင်ချစ်လေးကိုချစ်ခင်အားပေးကြတဲ့ပရိသတ်တွေအတွက်အထူးတတိပြုစရာတစ်ခုကိုချပြလာသူမေသင်ချစ်တို့ရဲ့မိသားစုကြောင့်လေးကိုပြောပြပေးတော့မှာဖြစ်ပါတယ်ရှင်ပရိသတ်တွေရဲ့ချစ်တော်မေသသင်ချစ်လေးဟာသူမရဲ့ပထမဆုံးကြံ့ကြံ့မှတိန်ဝဝကွယ်အောင်ပေါက်သွားတာနဲ့အညီပရိသတ်တွေရဲ့ဝိုင်းဝန်းချစ်ခင်အားပေးခြင်းတွေကိုခံနေရတာဖြစ်ပြီးတော့မေသသင်ချစ်လေးကိုချစ်ခင်ကြတဲ့ပရိသတ်တွေကလက်ဆောင်နေနဲ့အများပြားပို့ပေးကသူတို့ရဲ့အချစ်ကိုပြသလျက်ရှိနေရပဲဖြစ်ပါတယ်ဒီလိုမေသသင်ချစ်လေးနာမည်ကြီးလာတာနဲ့အမျှမေသသင်ချစ်လေးရဲ့နာမည်ကြီးမှုအပေါ်အခွင့်ကောင်းယူကြမဲ့မကောင်းတဲ့လူတွေလည်းများစွာရှိလာခဲ့ပြီးတော့မေသသင်ချစ်လေးရဲ့နာမည်ကိုတုံးကောင်အွန်လိုင်းပေါ်ကနေလိမ်ညာကြမဲ့သူတွေအရှုပ်ရှုပ်ပေါ်ထွက်လာခဲ့တာပဲဖြစ်ပါတယ်မေသသင်ချစ်လေးရဲ့နာမည်ကိုအသုံးပြုကမေသသင်ချစ်ရောင်ဆောင်ပြီးတော့မေသသင်ချစ်လေးကိုချစ်ခင်အားပေးကြတဲ့ပရိသတ်တွေကိုဥတီကအွန်လိုင်းကနေပတ်စံလိုက်ကြရီအလူခန္ဓာတွေကိုပြုလုပ်လျက်ရှိနေကြဒါဟာလုံးဝမေသသင်ချစ်မဟုတ်တာကြောင့်ရုပ်ကြည့်ပြီးတော့ဘလုံငွေကြေးဘလုံလက်ဆောင်ပစ္စည်းကိုမှပို့မပေးကြဖို့တတိပေးစကားပြောဆိုလာခဲ့တာပဲဖြစ်ပါတယ်အားလုံးပဲမင်္ဂလာပါရှင်တမီအားလုံးကိုမြစ်တာရက်ခံပါတယ်အခုချိန်မှာစာရင်မေသသင်ချစ်ရဲ့ပုံများကိုခွေပြုချက်ရှိတဲ့သူများသာယူသုံးရပါမယ်ခွေပြုချက်မရှိသူများယူမသုံးပါနဲ့တကယ်လို့ဒီလိုမျိုးဖြစ်ရက်တွေဆက်ရှိနေရင်ဥပဒေအရပြုလို့ရမှာဖြစ်ပါတယ်တမီတို့မိသားစုယူသားမှုကိုအခွင့်အရေးမယူပါနဲ့နာမည်မဖြစ်ပါနဲ့တမီတို့မိသားစုတွေကဒီလိုစိတ်ဓာတ်မျိုးနှမ်းစိမှာမရှိပါဘူးတမီအခုပြောတာတွေဟာမေသသင်ချစ်ရဲ့ချစ်ပရိသတ်တွေထိခိုက်စေရန်မရည်ရွယ်ပါတောင်ညာကို669-416-033ဟာမေသသင်ချစ်တို့မိသားစုရဲ့ဖုန်းနံပါတ်ဖြစ်ပါတယ်။မေသသင်ချစ်အကောင့်ဒီတစ်ခုပဲသုံးပါတယ်။ဒီဖုန်းနံပါတ်လေးပါတဲ့အကောင့်သာအမှန်ဖြစ်ပါတယ်။ကျန်သောအကောင့်များရဲ့ဖြစ်ရမှန်သမျှတာဝန်မယူပါဘူးနော်။မေသသင်ချစ်ကကလေးပဲရှိပါသေးတယ်။ဒီလိုပြုံးမှုမျိုးမပြုလို့ကြပါနဲ့လို့မြတ်တာရက်ခံပါတယ်ရှင်။မိဘတွေနဲ့မေသသင်ချစ်ရဲ့နာမည်ကိုတိတ်ခါထိခိုက်စေပါတယ်။မေသသင်ချစ်ရဲ့နာမည်အကောက်တစ်ခုနဲ့အခုလိုပြုလုပ်နေတာကိုချပြလိုက်ရပါတယ်ဆိုပြီးတော့မေသသင်ချစ်လေးရဲ့နာမည်ကိုတုံးကောင်အွန်လိုင်းပေါ်မှာပတ်စံလိမ်ခြင်းနဲ့စတင်နေပြီဖြစ်ကြောင်းသတိပေးပြောကြားလာခဲ့တာပဲဖြစ်ပါတယ်မေသသင်ချစ်လေးကိုတကယ်ချစ်လို့ကြည်ကြရင်တိုက်ရိုက်ဗီဒီယိုကောနဲ့မေသသင်ချစ်လေးရဲ့အကောင့်စီကိုခေါ်ဆောင်နိုင်ကြောင်းနဲ့တမီလေးကိုချစ်ကြတဲ့ဘသူကိုမဆိုပရိသတ်တိုင်းကိုလက်ခံပြောပေးကဖုန်းဆွင့်ရင်လည်းတနေ့ကုန်ထိုင်ပြရတဲ့ဒီကျေးဇူးရှင်ပရိသတ်တွေကိုအလေးထားပြန်လဲပြောဆိုပေးနေကြောင်းမေသသင်ချစ်လေးရဲ့ဖခင်ကဖွင့်ဟပြောဆိုထားခဲ့တာဖြစ်ပါတယ်။လူမမယ်ကလေးတယောက်ရဲ့နာမည်ကိုအသုံးပြုပြီးလိမ့်စားဖို့လုပ်နေကြတဲ့သူတွေကတော့အရန်ကိုရှက်စရာကောင်းလို့မရတယ်နော်။ပရိသတ်ကြီးတို့ရောမေသသင်ချစ်ရဲ့အကောင့်တူနဲ့အကောင့်စစ်ကိုတိကျခွဲကြကငွေကြေးတွေအလိမ်မခံရဖို့ကိုကောက်ွယ်ထားတင်ပါတယ်နော်။